ကွေးတိုင်းဒေသကြီးမင်းမှုခရိုင်ဆလင်းမြို့နယ်မှာတဘာဝဘေးအန္တရာယ်ကျရောက်လာပါကအရေးပေါ်ရှာဖွေကူညီကယ်ဆယ်ရေးလုပ်ငန်းတွေကိုအချိန်နဲ့တပြေးညီတုံ့ပြန်ဆောင်ရွက်နိုင်စေဖို့ရည်ရွယ်ပြီးတော့ရေဘေးသဏ္ဍာန်တူဇက်တိုက်လေ့ကျင့်ခြင်းနဲ့အသိပညာပေးဆောင်ရွက်တာကိုတော့ဇူလိုင်လ28ရက်နေ့မနေ့ပိုင်းကဆလင်းမြို့နယ်တနကုံကျေးရွာအုပ်စုအေယာဝရီမြကန်တဘေးမှာဆောင်ရွက်ခဲ့တယ်လို့သိရပါဗျ။ဆလင်းမြို့နယ်ကကျေးရွာအချို့ဟာအေယာဝရီမြနဲ့ဆက်ဆက်လျက်တည်ရှိပြီးတော့ရေမှန်အဖြစ်20မိုင်အထိရှည်လျားပါဗျ။နေ့စဉ်မိုးရင်းကာလရောက်တာနဲ့ရေကြီးရေရှမ်းတာတွေဖြစ်ပေါ်တာတဘာဝဘီးအန်တွေအကြောင်းကမ်းပြူဘေးတွေဖြစ်ပေါ်တာတွေနှစ်စဉ်ကြုံတွေ့နေရတာဖြစ်တယ်လို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးနေလင်းနိုင်ကယခုလိုပဲရှင်းလင်းပြောကြားထားပါတယ်ဆလင်းမြို့နယ်ဟာဒီအေရီမြစ်နဲ့ဆက်ဆက်လျက်ရှိတဲ့ဒါကြောင့်ကြေးရွာအုပ်စုတွေမိုင်အားဖြင့်20မိုင်ခန့်ရှိတဲ့အတွက်ဒီအေရီမြစ်ကမ်းတစ်လျှောက်မှာနေကျင်းနေထိုင်တဲ့ကြေးရွာအုပ်စုတွေအနေနဲ့ဒါမိုးရင်းကာလရောက်ချီတဲ့အခါမှာဒါအေရီမြစ်ရဲ့ကြီးမြင့်မှုကြောင့်ကမ်းပြူကန်းစားအန်တွေကိုနှစ်စဉ်ကြုံတွေ့နေရတာဖြစ်ပါတယ်အဲ့ဒီအတွက်ဒီကျွန်တော်တို့မင်းမှုခရိုင်ငါးမြို့နယ်ရှိတဲ့အထက်မှာဆလင်းမြို့နယ်ကရေကြီးမှုကြောင့်ကမ်းပြူကမ်းစားမှုအန်နဲ့အကျုံတရားဆုံးမြို့နယ်ဖြစ်ပါတယ်။အဲ့ဒီအတွက်ခရိုင်တဘာဝဘေးအန်နယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကလေကျွန်တော်တို့နှစ်စဉ်နှစ်စဉ်ဒီဘေးအန်နယ်ကြားရောက်တဲ့အင်ဂျင်အင်တောင်စုတွေအတွက်ကုညီထောက်ပံ့ကယ်ဆယ်ခြင်းလုပ်ငန်းတွေပုံမှန်ဆောင်ရွက်ပေးနေရတာဖြစ်တဲ့အတွက်ဒီနှစ်မှာလည်းဒါကျွန်တော်တို့ကြိုတင်ကာကွယ်ရေးလုပ်ငန်းပိုင်းမှာတစ်ခုပါဝင်ဖြစ်တဲ့ရေဘေးအန်နယ်ဒီတရံသူဇက်တိုက်လေ့ကျင့်ခြင်းကိုတနကုံကြည့်ပါအုပ်စုဒီတနကုန်းကြေးရွာမှာကျွန်တော်လာရောက်ဆောင်ရွက်ခြင်းဖြစ်ပါလေ။တနကုန်းကြေးရွာအုပ်စုမှာဆိုရင်တော့ကျွန်တော်တို့တနကုန်းရွာငွေတောင်းရွာရယ်၊ကြည်ကုန်းရွာနဲ့ရွာသေးရွာဆိုပြီးရွာ၄ရွာရှိပါတယ်။အဲ့ဒီထဲမှာအခုတနကုန်းကြေးရွာနဲ့ငွေတောင်းရွာကတော့ညည့်ကြီးမြင့်မှုကြောင့်ဒီကမ်းပြူကန်းစားအန်တွေကိုကြုံတွေ့ရတဲ့ကြေးရွာနေရွာဖြစ်ပါတယ်။အဲ့ဒီကြေးရွာအခုဒီနှစ်မှာလည်းကျွန်တော်တို့ကမ်းပြူကန်းစားမှုကြောင့်ဂျိုတင်ပြောင်းရှိရတဲ့အင်ဂျီအင်တောင်စုတနကုန်းကြေးရွာ15အင်ကန်နဲ့ငွေတောင်းကြေးရွာကအင်ဂျီ200ကန်ဒါကျွန်တော်တို့ဒီနှစ်မှာပဲပြောင်းရှိပြီးဖြစ်ပါတယ်။လူကြီးနေနဲ့953ဒါရှေ့ပြောင်းနေတိုင်းခဲ့ရတာဖြစ်ပါတယ်ဗျာ။ငွေတောင်ကြေးရွာမှာဆိုရင်လည်းကျွန်တော်တို့ဖုန်းတော်ကြီးចောင်းတဲ့ចောင်းနဲ့စာတင်ចောင်းတဲ့ចောင်းဖြတ်သိမ်းပြီးတော့ပြောင်းရွှေ့ရတာရှိပါတယ်ဗျာ။အဲ့လိုဖြတ်သိမ်းပြောင်းရွှေ့တဲ့အခါမှာလည်းကျွန်တော်တို့မြို့နယ်နေနဲ့မြို့နယ်မှာအသင်းစုဖွဲ့ထားတဲ့ဒီမြို့နယ်မိသက်ဦးစီးဌာနပေါ့နော်။မိသက်ဦးစီးဌာနမိသက်တပ်ဖွဲ့ဝင်တွေနောက်ကြက်ချင်းတပ်ဖွဲ့ဝင်တွေနောက်ပြီးကျွန်တော်တို့မြို့နယ်ရက်ွက်ကြေးရွာအုပ်စုဒီအုပ်ချုပ်ရေးဖွဲ့ဝင်တွေအလုံးစုပေါင်းပြီးတော့ဒါဖုန်းကြီးចောင်းဖြတ်သိမ်းပြောင်းရွှေ့ခြင်းစာတင်ကြောင်းဖြတ်သိမ်းပြောင်းရွှေ့ခြင်းလုပ်ငန်းတွေဝိုင်းဝန်းပူးပေါင်းကူညီဆောင်ရွက်လျက်ရှိပါတယ်။ဒီပြောင်းရွှေ့တဲ့အင်ဂျင်အင်တောင်စုတွေအပေါ်မှာလည်းဘေးရနယ်ဆိုင်စီမံခန့်ခွဲမှုဦးစီးဌာနဒါနိုင်ငံတော်သတ်မှတ်ချက်တွေနဲ့ညီဒါပစ္စည်းဘိုးတွေနောက်ပြီးစံရိတ်ခါဘိုးငွေတွေပေါ့ဒါတွေကိုလည်းကျွန်တော်တို့လုံလုံလုံနဲ့ညီထောက်ပံ့ပေးလျက်ရှိပါတယ်ဗျာ။ဆလင်းမြို့နယ်မှာ2022ခုနှစ်ဇူလိုင်လအတွင်းမှာအေယာရီမြစ်ကမ်းပါပြိုကျမှုကြောင့်ကြေးရွာအုပ်စု၅အုပ်စုကတနက်ကုန်းကြေးရွာပါဝင်ကြေးရွာပေါင်း900မှာအင်တောင်စုပေါင်း93စုလူရေပေါင်း350ကျော်ကိုရေဘေးလွေရာတို့ပြောင်းရွှေ့ကူညီဆောင်ရွက်ပေးထားပြီးဖြစ်တယ်လို့သိရပါဗျ။ကမ်းပြူဘေးနဲ့ရေဘေးကြောင့်ပြောင်းရွှေ့ခဲ့ရတဲ့အိမ်ဆောင်စုတွေအတွက်အိမ်ဆောက်ပစ္စည်းမှုနဲ့စံရိတ်ခါဘူးထောက်ပံ့ငွေအဖြစ်ငွေကျပ်300ကျော်ကိုဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကဇူလိုင်လ26ရက်နေ့မှာထောက်ပံ့ပေးထားပြီးဖြစ်တယ်လို့သိရပါဗျ။ယခုလိုရေဘေးသဏ္ဍာန်တူတိုးပြဆောင်ရွက်တာတွေနဲ့ပတ်သက်လို့တာဝန်ရှိသူတို့မှယခုလိုပဲရှင်းလင်းပြောကြားထားပါဗျ။ကျမတို့ဒီမိမှုခရိုင်မှာဆိုလို့ရှိရင်မြို့နယ်၅ခုရှိရတဲ့အတွက်တဘာဝဘေးအဖြစ်များရဲ့စလင်းမြို့နယ်တနက်ကုန်းကြီးရွာကိုကျမတို့တဘာဝဒီရေဘေးတန်တူဇက်တိုက်လေ့ကျင့်ခြင်းအကေဝါအခမ်းအနားကျင်းပဖို့အတွက်ကိုကျမတို့ရွေးချယ်ခဲ့ခြင်းဖြစ်ပါတယ်။ဒါကတော့ကျမတို့ဌာနရဲ့တဘာဝဘေးမဖြစ်ခင်ကြိုတင်စီမံခြင်းလုပ်ငန်းတွေထဲမှာအပါအဝင်ဖြစ်ပါတယ်။ဒီဇက်တိုက်လေ့ကျင့်ခန်းဆောင်ရွက်ရရဲ့ရည်ရွယ်ချက်ကတော့ဒီကြီးရွာမှာရှိရပြည်သူပြည်သားရဲ့အနေနဲ့တဘာဝဘေးဖြစ်လာတဲ့အခါမှာဒီသူတို့ဒီကြိုတင်ဆောင်ရွက်ဆောင်ရွက်အချက်တွေနဲ့လိုက်နာဆောင်ရွက်ရမယ့်အချက်တွေကိုသိရှိစေရန်အတွက်နဲ့နောက်မြို့နယ်အဆင့်ကော်မတီဝင်တွေအနေနဲ့မိမိအခန်းကဏ္ဍကနေပါဝင်ရမယ့်လုပ်ငန်းဆောင်ရွက်ရှိချက်တွေကိုသိရှိစေရန်အတွက်ဆောင်ရွက်ရှင်းဖြစ်ပါရဲ့ရှင်။တဘာဝဘေးဖြစ်လာတဲ့အခါမှာပြည်သူတွေအနေနဲ့အရေးပေါ်အရှင်တွေကိုရောက်ပြီဆိုလို့ရှိရင်မိုးလေဝသညွှန်ကြားချက်နဲ့အညီစိုးရိမ်ရေးအမှတ်ကိုရောက်ရှိလာတဲ့အခါမှာကျွန်တော်တို့ဒီရွှေ့ပြောင်းဖို့ကိုဒီမိသက်အဖွဲ့ရေးရွာသူရွာသားရေးနဲ့ကျွန်တော်တို့ဌာနဆိုင်ရာအဖွဲ့ရေးပူးပေါင်းပြီးတော့မှဟန်စပီကာနဲ့အတီးပေးနှိုးဆော်ခဲ့ပါတယ်။အဲဒီအချိန်မှာမှကျွန်တော်တို့ဒီမှာအရေးပေါ်ခိုလုံရာအစအဦးတွေကိုဒီတာဝန်ရှိရလူတွေအားလုံးပူးပေါင်းပြီးတော့မှပြည်သူပြည်သားတွေကိုကျွန်တော်တို့ဒီမှာပြောင်းရွှေ့ပေးခဲ့ပါတယ်။ပြောင်းရွှေ့ပြီးတဲ့အခါမှာဒီအရေးပေါ်အစအဦးကိုရောက်တဲ့အခါမှာလည်းသူတို့ကိုအသိပညာဖြင့်ပတ်သက်ပြီးတော့ကျွန်တော်တို့ဒီပြောကြားပေးခဲ့ပါတယ်ရှင်။တော့ရေးပေးဖြစ်လာတဲ့အခါမှာပေါ့အခုကျွန်တော်တို့ရှာဖွေကယ်ဆယ်ရေးအဖွဲ့ဒီမှာမြို့နယ်အစ်စ်မှာကော်မတီ12ခုဖွဲ့စည်းထားပါတယ်ရှင်။ရှာဖွေကယ်ဆယ်ရေးအနေနဲ့ဒီမြန်မာနိုင်ငံမိသက်နောက်ကြက်ရှင်ဒီအဖွဲ့လူမှုရေးအ
ยี่ปูบางปีเอ็กซ์ก็จะมาอยู่ยูเนสินพูดสิทธาเดจะมาอยู่สังชาวพูดอย่างนี้ปีว่าแต่ยี่ปูกูตามมือเลยสังยี่ปีอ่ะพี่ป่าเองฉันนี่มีเนี่ยมาสิลูกศิษย์ถ้าเราเดินสั่งคุณเนี่ยมาตั้งแต่กงจีอ่ะบ่าวอีว่าอุสุงาจูจีว่ากูยากูยามาสิลูกศิษย์ เองเจ้ากูจะต้องรู้เยี่ยบางต้องยังอาเซจูจะมาอยู่การอยู่เวทเวทเปียงช่วยไปเก็บไว้เลยเอริเปียงช่วยเอ็นเอาสุยตัวกูเซนเอ็นเซาเปียสิบบ่าวเองเต็งเตียจูจะมาอยู่เนสเซชาวเย่คนนั้นแล้วเนทเอาเนสเซนี่มาทับไปเก็บไว้เช่นสูบายีวีดันดูสุดได้ลีจินยังขนาดเนี้ยดีปีนี้เป็นฮอบบี้เวทเวทขนาดกูรู้มิวเนสีมันอุจุยเป็นอุกรานเนี่ยเป็นเวียนเนี่ยสัญญาสีมันขังไว้มุกซีธนาหุ่นนั้นมีเสียเสียมามีจังหวะจังดูมีเนี่ยที่ได้กันปีดูมีเตี